1290年4月9日，涅槃第一日，白骨大帝大吉，白骨庙，澳大庙的，前面人民交奶端奶，在领导领导木家工作，当阿罗新高诺伊地拉宫，他妈的工，白家工作，阿用表演的舞台那，阿尼阿片阿红中路线。 乌毛毛大阿姨，如比罗多少伊米达苏，乌达庙的个，阿勇说呢，这个话他妈不是卢庄会讲阿道，是个卢庄的古多明个啦，你说咱那古罗不古庙，庙嘛江南的，伢那个话伊多牛米达苏罗嘛，谁阿罗得说得话都阿对卡特的呢，不孬巴达瓦拉明个啦耶。 ยังหันขันเชิงกุดูเมงลายเดี๋ยวเชิงเวชเชิงกุดูเมงลายเอจูนี่มันเด็กอะไรดีก็สองเย็บปีตัวบ้าบีอะไรดีก็ที่นี่นิสุนดานะสักการุดามีโรจิตต้องชาบีโรมีอาวุธเมฆกุดูกาวมูนอกจากกับวิโรนิอุดานะอันนี้อาเชมีโอเลียนดอดเดนเดียวตรงเลว่ายังหันดอดตามาวุ่นวิบุตมีมาชงเลอุมิดาสุโรมา นวากามาลูดังเวจันต์เต็งตอมโมโมเลนนวากามาลูดังเวจันต์ดาวจ้องเด็กอายุโอเคมาอายุรู้วิโรบุญญาการีสอนยามายีทอดจีผู้ยาวเวียมิดาสุเจ็บเป็นเสียเสียนละละลูดเวลูดังเวจันต์เต็งโมกอยามิดาสุเชื่อกุญแจส่งผู้บุญญาเดลูดังเวจันต์งานดาว ก็ลงทับพิพิเวมีบ้านนับบ้านยิสุโลอุโมงค์จดเด่นเต็มโอ้ธรรมดีแล้วงานในอุดานะลูดังเวจังงานดาวอุเอลเวนทวัดจีจีเวมีดาสุยอดเด็กะชาวพิยาตาตนาบิวลงงานโน่นลูดายาด้วยลูดังเวจัดเต้อุเตอุดอสังสามมีดาสุเชื่อกุญแจสิริดอด้วยลูดังเวจัดโตนาอุโมงค์ยิสุโลตอนยมยัยมีดาสุสมริกาเป็นโตนาเนี่ยละลูดดาว ทศเสวยมีดาสุสามปฏิธรรมยังคงมีโอกาสตัดดาวไอ้อุเมียดาวอายุสูบีดอทวิจีเนตมีมาลาลาสามมาอีสังองค์ชามีสะดุดเมจีดีลังอ่ะสองอัลลูลังอัลลูเสดีอัลลูเชลูดามวยจัดตัดเดย์ทศสามมีดาสุเชื่อกุญแจพยาเบสโซดอทวิจีเนตมีมาลาลาสามมาอีสังองค์ชามีสะดุดเมจีดีลังอ่ะสองอัลลูลังอัลลูเสดีอัลลูเชลูดามวยจัดตัดเดย์ทศสามมีดาสุเชื่อกุญแจพยาเบสโซดอทวิจีเนตมีมาลาลาสามมาอีสังองค์ชามีสะดุดเมจีดีลังอ่ะสองอัลลูลังอัลลูเสดีอัลลูเชลูดามวยจ
ဘဂင်ကြီးဥလာရွှေနဲ့မိခင်ကြီးဒေါ်လာရွှေဝါရည်စုပြီးတော့ရွှေမြမသမရဆေးဆိုင်မိသားစုမင်းလန်တိုက်ဦးကအန္တာဝတိဗုဒ္ဓဂယာတတ္ထဌာနရွှေကူကြီးစေတီတော်မှာယဟန်ရှင်လိုပြည်သူအလုံးကြည်ညိုတတ်တာပွားများနိုင်ပါစေခြင်းကြောင့်ရွှေရောင်ဗုဒ္ဓရုပ်ဝါတော်တဆူအတွက်လူတော်မွေးကြ9သိန်းနန္ဒောနန္ဒငါးပါးဥထိပ်ထားပြီးတော့ဒေါ်တည်ရင်မိသားစုနဝကာမအလှတော်မွေးကျက်တောင်းနဲ့ဘုန်းကြီးတို့တရားအလှူအတွက်မောင်တန်းလင်းအောင်မတ်တက်တက်လွင်ရန်ကုန်မြို့ဗိုလ်လာရောင်လမ်းမှာကိုမောင်စောမအေးမဥကိုနေအောင်လွင်မအေးအေးနွယ်ကိုအောင်စန်းလင်းမလေးလေးမြင့်မောင်နှမတစုတို့ကလူတော်ငွေကျက်ရှစ်တောင်းတို့ကိုလှူဒန်းအပ်သည့်ကုသိုလ်အစုစုအဖို့ဘာကားတို့ကိုဒီနေ့ရေဆက်သွန်ချသည့်ဓမ္မသဘင်ဝဲအလုံးသောအလူရှင်များနဲ့တကွာတရားနာပရိသတ်ပေါင်းတော်ကောင်းတို့အားဓမ္မဒါနအမတ္တဒါနအနေအားဖြင့်ဟောကြားအပ်သည်ခင်မိခြင်းလျင်ကုသိုလ်ပြင်လို့အမိပေးထားတဲ့တရားတော်ဗာတရားဟောမှာခင်နဲ့အမိလိုက်ပြီးတော့ဝစားဆင်ရင်မှုရှိတဲ့ပုဂ္ဂိုလ်တွေခင်မိတယ်လို့သုံးတယ်ခင်နဲ့လျော်ညီအောင်ဝဆန်းချင်မှုမရှိတဲ့ပုဂ္ဂိုလ်ခင်နောက်ပြန်ဆွဲနေတဲ့အန်တိတ်ပုဂ္ဂိုလ်တွေလို့ခေါ်ရတယ်အဲ့ဒါလောကဥပမာပဲအဲ့ဒီဥပမာထားလို့ခနေ့ဘုရားတို့နှစ်ဦးဌာနမှာတရားခေါင်းစဉ်လေးပေးထားတယ်ခင်မိခြင်းလျင်ကုသိုလ်ပြင်းတဲ့ဗာတရားဟောမှာလဲအဲ့ခင်မိခြင်းလျင်ကုသိုလ်ပြင်းလို့အမည်ပေးထားတဲ့ဓမ္မကတ္တဒေသနာဒီကနေ့ဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်၆ပါးသခင်တန်ပင်ညုဘုရားရှင်ကိုတော်မြတ်ကြီးကို
Yodhi dwa lao chi mo shi ko yue dhamma dhabhe satin punya ya ao. Alomarita bong duro gong duga lao chi vio vyanshin gurum ya ye kou ne gu ayom biu neva. Poyi ga vyanshin gurum ya ye kou jizu dhori gu ayom biu vio. Name gara vyanshin ko shi. Vyanshin ko buzo yue dhamma dhabhe satin punya ya ao. Ure di dani lo genyu san di ma dama di regu Bhava de di ime san du dama rang di hi da du su Dani dani payani udo yirana san yo yao Dada bhagam do pya pya san song ten yue swan gong puyami yaku ka gala dhamma ya nai dhamma nidagu shwe mya yau ne la yau dwe dwe la yau no te kare gadam ga au vim ji pa yue alendi dala pya pya pwa nai kapshin Kavadalvama yadana deyandi udo yamvale shiramuvamitado Loginyu lue jaune na jaune vyama jaundwe negava jaundwe Shijidamya mimiyaya akhema timya shimbadamya ladintada gedu Vajyave bhandaminyuta shvanyanopshe ekam divyanamuvamitado Sani ma dhagava lo ma da saun thang saun che yue Sainta lo miya to da lo Khana ma bola le yin tam yoga man le le ya di Sangwe buen bo dhyam phaya shin guru miya ji di Ure di amai go be hua shiao amau go phya khuin yue Alim da da ji ji ne Pho Uri Dao De Sima Miya Yau Nita Pei Pei Ne Daya Yai Bho Tho Na Uge Le Viyo Sandi Ma Le Yung Ho Le Ya Yue Le Ya Go Miya Domu Dita Go Miya Na Le La San Yara Nam Shita Mu Ba Ve Do Pea Shin Guru Miya Ji Pei Ya Don Dwi Mbu Ga Mbi Mbu Asimbhuga abu kanyantabhin buddha shidhudego buddha dwe chaunye ao Yodhe imyase naini ewa paimshita udo shimyaji di Dhaju zhu shishiro parami Dhamanyita so yimyata vavadana kanyantabhin dhamera adai shangmanzwa neja gudo Ime dhantu Shiva vāzaya ito jau ae amyā gudha chayuye neyā gudha Tonto miyā zvāntata vā ananda manda miyā dhugu Dhamma randihi kouno nyo chau so Jīvo no chau kham dayano ni gudha miyā yau ni pando pshin Bhava zedhi parami dhincha macho ge jati adai neipa miyo Na avadam ye ma chanda ze mao chwe mandaya au Yiyang we santa ji ji dalili baba wenyue Thong le no mu le va kava mao madhi Miya yao ni nyo budo pshen o Atu jataye ma so na indi Shwe Pong Kha Yin Kuro Miya Ji Paya Mita Vu Savai Lidhi Yusho Yine Mita Puro Lai Jaya O Alume Lai Suva Satcha Vala Ananda Nae Lozong Khandeng Dattavadwe Kuma Adandam Bhuvan Swede Kusinye Lekimba Se Pri Adandam Yang Khandeng No Shau Ngadeng Lo Nyeng Ba Se
သေးဆင်းရဲကုန်ခန်းနိဗ္ဗာန်ဆင်းရဲကုန်ခန်းနိဗ္ဗာန်သမ္မာနိုင်ပါစေဧဒါကဗုဒ္ဓဟောကြားမေတ္တာထားဗုဒ္ဓဟောကြားမေတ္တာထားဘွားတဲ့အတ္တမာပေဘွားတဲ့အတ္တမာပေစัจ Java အနန္တ၌စัจ Java အနန္တ၌လုံးစုံခန္သိနှင့်မြတ်တွင်လုံးစုံခန္သိနှင့်မြတ်တွင်ကိုမတန်တန်ပူပန်ဆွဲတဲ့ကိုယ်စင်ရလည်းกินပါစေကိုယ်စင်ရလည်းกินပါစေဒီအတန္တယံခန္သိနှုတ်ဒီအတန္တယံခန္သိနှုတ်ရှောင်းခန္သိနှုတ်ငြိမ်ပါစေရှောင်းခန္သိနှုတ်ငြိမ်ပါစေစိတ်မာတဏံပူပန်ဆွဲတဲ့စိတ်မာတဏံပူပန်ဆွဲတဲ့စိတ်စင်ရလည်းกินပါစေရှင်ရေကုန်ခန္နိဗ္ဗာန်ရှင်ရေကုန်ခန္နိဗ္ဗာန်သံဃာနိုင်ပါစေသံဃာနိုင်ပါစေဧဒါကဧဒါကဗုဒ္ဓဟောကြားမေတ္တာထားဗုဒ္ဓဟောကြားမေတ္တာထားဘွားတဲ့အတ္တပါပဲသဗ္ဗိတိယောဇံတုသောကောသောကဝိဒါတတုမာတေဘဝံတွန်တတာယဒုက္ခိဒီကာယူကောဘဝသဗ္ဗိတိယောအလုံးစုံသောဘေးဥပယောဂအန္တရေကုသမြတ်ပေါင်းတို့သည်ဝိဝေဇံတုရှောင်လွဲပြောင်းပြကြပါစေကုန်သောကောသသောကတရားသည်၎င်းရောကောသကအနာယောဂသည်၎င်းဝိနာတတုပြောင်းပြပါစေအန္တရာယအန္တရေပေါင်းတို့သည်မဘဝတုမကြမရောက်ကြပါစေကုန်လက်ဒုက္ခိဒုက္ခိတံကိုစိတ်နှပြပြန်ဝမချမ်းသာဝန်တာကြကုန်သည်ဖြစ်၍ဒီကာယုကာသက်ရာတံကိုကြောလှမ်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်တည်းမေတ္တာအာသီသမေတ္တာပတ္ထနာများပြုပြီးတော့ဒီနေ့ဓမ္မသဘင်စတင်လို့ဖွင့်ပါတယ်လက်အိုလေးတွေအောက်ချထားပြီးတော့ကိုရင်ရှင်ထိုင်နိုင်မဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်လို့ပြေတိုင်ဒီနေ့ဟောမယ်တရားသည်ခင်မိခြင်းလည်းကုသိုလ်ပြင်းတဲ့ခစ်ဆိုတာပါလေခਿੱတဆိုတဲ့ပါဠိစလုံးကနေပြီးတော့ခစ်တဲ့ခစ်ဆိုတာဟာအချိန်နဲ့အမျှပြောင်းနေတာပဲဘုရားတို့မြမရာဇဝင်ကိုပြန်ကြည့်စမ်းမြမရာဇဝင်မှာအနောထာမင်းကြီးကစတယ်ထားလိုက်အနောထာမင်းကနေပြီးတော့သီဝမင်းထီအောင်အဲ့ဒါဗရေတရဧကရတတ်ဥစံပိုင်းခစ်လို့ခေါ်တယ်။သေဆိုသေရှင်းဆိုရှင်းခစ်ကြီးအဲ့ဒီတော့။ထိုင်ဆိုထိုင်ထဆိုထ။အဲ့ဒီကနေပြီးတော့ဒီဘောမင်းပါတော်မူသွားပြီးတော့ညဝနိုင်ငံခစ်ပြောင်းလာရတယ်။အင်္ဂလိပ်တွေအုပ်ချုပ်လို့အင်္ဂလိပ်မင်းခဲတဲ့သူတို့ခေါ်တဲ့အဖွားကြီးတွေအဲ့ဒီနောက်ဂျပန်တက်လာတော့ဂျပန်ခစ်တဲ့ဟောခစ်ဆိုတဲ့စလုံးကိုမှတ်ထားပြီးတယ်အမြဲမရှိဘူးပြောင်းနေတာခစ်ပဲပြောင်းနေတာဘာခေါ်လဲခစ်ပါဗျာပရိသေဧကရေစနစ်ခစ်ကြီးပြောင်းသွားပြီးတော့အင်္ဂလိပ်ခစ်ရောက်ပြန်တယ်အင်္ဂလိပ်ခစ်ပြောင်းပြီးတော့ဂျပန်ခစ်တဲ့ဂျပန်ခစ်ပြီးတော့ဒေါ်လာရင်းကောင်စီခစ်တဲ့ပြီးတော့ပါတီကောင်စီခစ်တဲ့မဆာလာခစ်တဲ့နဝတာခစ်တဲ့နာအဖာခစ်တဲ့ပြောင်းနေတာပြောင်းနေတာပြောင်းပြန်ပြီခုဒီမိုကရေစီခစ်တယ်အဲ့တော့ခစ်ရည်စည်းချောင်းမှာပေါ့ပေးတယ်မျောပါပြီးတော့လာနေရတဲ့လူသားတွေရှေ့က
yin jin mu se ga dalit thong nan sin la de takhet na takhet na ma du apyo aso ane thai wet san sin yin mu khit pyaung da lo lu de de lai lai pi lo pyaung la da be ka ne khit democracy khit kho khit mi de kho ba lu kho kho gaba ha ywa yi phit twa bi so de a thong nong ni ma thong la ya de khit di pyaung la do ตั้วเยลายเยเนยไทยเยสะตะไนงานะตะไนงากาลานิเป่าเลียนลานิเนอะคูตั้วอะคูยอกวิสาสินเหมุริจิเหเลยเวคิดติสนิติเปียงลาเดเอ้อคิดเนไลเลยอญีฉีซัววิฏฐาไทนาเนนาตั้วราลาราซาราตอดาเนนายิคิดมีเดขอเบลุขอเลคิดมีเดโลบ่เปียวอูล่ะตุคิดเนตุอะคาวิสาลายคิดมีเดขอราเว ဒီနေ့ခေကြီးတဲမှာအသက်ဆက်ချောင်းနေလောက်ရှိတဲ့ကလေးမလေးတယောက်ကဗီဇပကြီးပပြီးတော့ထိုင်မဲ့သေးအင်ကြီးကြီးနဲ့အနာခတ်လို့ရတဲ့မင်းသမီးတွေကတဲ့ပွဲထဲမှာဝတ်တဲ့ထမိန်ကြီးဝင်ပြီးတော့နေရင်ခက်မမီဘူးပြောလိုက်ခက်စားစင်ဝတ်စားစင်ရင်ဘုရားခက်နဲ့လိုက်လျောညီထွေးညီမရင်ကျဲမှုလည်းမဆန့်ကျင်ဘူးဆိုရင်ဒီမျိုးသမီးလေးကြီးပြီးတော့ခက်မီလိုက်တာကြည်စားမအောင်သွားတာလာတာနေတာထိုင်တာစား
ဝိညာဉ်တရားဟောဥပမာနာကြီးဟောနေတာအဲ့ဒါခင့်မိတယ်ပြောတာပဲသူတို့ခင့်နဲ့လိုက်လျောညီထွေနေဒရဲ့ဒီခင့်အကြောင်းကိုနားလည်ရင်ဒီခင့်မှာဘယ်လိုနေရမလဲဘယ်လိုထိုင်ရမလဲဘယ်လိုစားရမလဲဘယ်လိုပြောရမလဲနားလည်ရင်အဲ့ဒါခင့်မိတယ်ခေါ်တယ်အဲ့ဒါဗာမိတယ်ခေါ်တယ်ခင့်မိတယ်ခေါ်တယ်နားလည်တယ်နော်နားလည်လားမလဲဘူးလားနာလေတဲ့အဲ့ဒါနားလေပြောလို့ရပြီတရားအဲ့တော့လောကထဲမှာဘယ်သက်ဘာခစ်တွေဘလောက်ပြောင်းပြောင်းလောကကတော့ပြောင်းမှာပဲခစ်မျိုးမျိုးတွေအင်္ဂလိပ်ခစ်ဂျပန်ခစ်ဒေါ်လာရေးကောင်းစီခစ်မာဆာလာနာဝတာနာအဖာဒီမိုကရေစီခစ်ပြောင်းပြောင်းနေတယ်လောက်ပြောင်းဓမ္မလမ်းကြောင်းမှာဘယ်သက်ခစ်နှစ်ခစ်ထဲရှိရတယ်ဓမ္မလမ်းကြောင်းမှာခစ်ဘယ်နှခစ်ရှိတယ်များများမရှိဘူးဂျပန်ခင်မရှိဘူးအင်္ဂလိပ်ခင်မရှိဘူးမရှိဘူးဓမ္မလမ်းကြောင်းပေါ်ကကြည့်ခစ်ကဘယ်လက်ထက်ဘယ်ကဘာကိုပဲရောက်ရောက်ခစ်နှစ်ခစ်ပဲရှိတယ်တဲ့ဘာခစ်တုံးဆိုရင်တက်ကခစ်နဲ့ဆုတ်ကခစ်ဘာခစ်နဲ့ဘာခစ်တက်ကခစ်တဲ့တက်ကခစ်အကြောင်းနည်းနည်းပြောရမယ်ဘယ်ရတဲ့တက်ကခစ်ဆိုတာလူတွေအသက်တွေရှည်ကြတယ်အဲ့ဒါတက်ကခင်ကြီးအဖွားအသက်ဘယ်လောက်ရှိပြီးတော့6000မှာကိုတော့အမလီရှည်လိုက်တဲ့တဲကြီးအနည်း6000နဲ့အဖိုးအသက်ဘယ်လောက်ရှိပြီးလဲ3000ပြောရတာဗသာထဲမှာပြည့်အဲ့သူတို့ကြည့်ပြန်တော့လဲအရွယ်တွေကလေဒီလိုတွေမဟုတ်ဘူးဘေးတဲ့သူတို့ခင်တော့အဲ့ဒီအသက်6000 8000 7000 9000 3000ရှည်တဲ့ခင်တော့ကြည့်လိုက်အသားရည်တွေကနှုတ်ပြိုလန်းဆန်းပြီးတော့အနာယောဂါလည်းကင်းကြတယ်အနာယောဂါကင်းတော့အရွယ်တင်တယ်နော်အဲ့တော့ခစ်ကတက်ကခစ်ကြီးကကောင်းတယ်ဘေးတဲ့တက်ကခစ်နဲ့တွင်းရင်ကောင်းတယ်အဲ့ဒီတက်ကခစ်မှာအပြန်ဆုတ်ကခစ်တယ်ဘာခစ်တယ်လဲတက်ကခစ်ကိုတံပတ္တိခစ်လို့ခေါ်တယ်နောက်တစ်မျိုးဆုတ်ကခစ်ကိုဝိပတ္တိခစ်လို့ခေါ်တယ်ဘုရားရှိခိုးတဲ့နေရာမှာဝိပတ္တိတရားဘယ်နှပါးတယ်တို့ဟိပါလားမပါဘူးလားပြဒနာတရားဘယ်နှပါးတဲ့တော့အေးအဲ့ဒါပြောနေတယ်ဝိပတ္တိခစ်ကြီးခနေ့ဆုတ်ကခစ်ခေါ်ဒါကြောင့်ရှေ့ဆရာကြီးများပြောတယ်ပရိသတ်ဟဲ့ဟဲ့ဟဲ့ခစ်ကိုမျက်ခြေမပြနဲ့တဲ့ခစ်နဲ့အမိနေဟိုဟာပြောတာမဟုတ်ဘူးထမိန်တို့အိညိတို့ဇကတ်တို့ဝေပြီးတော့သဝင်ဆေးဆိုးတာပြောတာမဟုတ်ဘူးဆရာတော်ကြီးတွေပြောတာဓမ္မလမ်းကြောင်းပေါ်ကခစ်ကိုမမေ့နဲ့ဘာကိုမမေ့နဲ့ခစ်ကိုမမေ့နဲ့ခစ်နဲ့အမိနေဘုန်းကြီးတို့ရောက်နေတဲ့ခေတ်ကဘေးတိုင်းတက်ကခေမဟုတ်ဘူးဆုတ်ကကာလကြီးဘာကာလလဲဆုတ်ကကာလကြီးတဲ့မှာဘုန်းကြီးတို့နေရတာဒါကြောင့်ကိုနေတဲ့ခေတ်ကိုမမေ့နဲ့တဲ့ဝိပါသိသမယေတုံးမေဘာယိတပေဒုခေတိနောအပ္ပမတ္တန္တရဟောထကရောထကုတလံဘဟုသာရဝနှလုံးပြောပြောင်းဟိုသူတော်ကောင်းတို့ဘာယိတပေမပြောဝွန်အောင်ကြောဝွန်ငါတချောင်လုံးချမ်းပြီးတော့ကြောက်ခမန်းဘေးပေါင်းစုံရွတ်ပြန့်ရွယ်လေနေမင်ထသော
ဝိပါဒိသမယေတရားပြက်ွက်အမှားဖဲ၍အသက်တို့ယောဂာမြမေတ္တာနယ်ပါပြီးတော့ဗြဟ္မစိုးတရားပြောက်တဲ့ကလေးကိုဆုကခါကာလကြီးတဲ့နိုင်ဒုက္ခေတိနောကျမ်းမှာပဂတိချမ်းသာစွာရှိလျက်မဘုံနိဗ္ဗာန်ချမ်းသာမှာကိုပုံမိုးတဲ့တတိနဲ့အလိုတရှိရှာမိကနေကြပေကုန်သောဒုံမေတေတရားနာပရိသပေါင်းတော်ကောင်းတို့သည်တရာအခခသိအပ္ပမတာမမေမလျော်မပေါ်မဆာမနေကြတဲ့အပ္ပမရပုဂ္ဂိုလ်ကြီးတို့သည်ဝါကိုရောက်နေတဲ့ခေကိုကိုရောက်နေတဲ့ခေကြီးကိုမြဲချေမပြတတိကပ်ပြီးတော့နေရတဲ့ပုဂ္ဂိုလ်ကြီးတို့သည်ဟောထာတတိပေးလိုက်ပါရဲ့ဟောထာတတိပေးလိုက်ပါရဲ့မနေစင်ဖြစ်ကြပါကုန်လောကုတလံကောင်းမှုခေါ်ညာကုသိုလ်တရားများကိုဘာကောင်အထုတ်အထည်ကြီးကျယ်များပြားစားစားတာလျင်ကရောထာဘေးတွေကဝိုင်းအောင်မီဘေးတွေကဝိုင်းအောင်မီတိုင်းတုံအောင်အဟုတ်ကြတဲ့ဆုကအခါကာလကြီးပေမို့ဩကုသိုလ်တရားကကြောစားသင်လာပါပြီတကားသာသာသာဘေးရတဲ့ကိုရောက်နေတဲ့ခေကြီးကိုမျက်ချင်မပြနဲ့တဲ့အခုရောက်နေတဲ့ခေတိတက်ကခေကုံမို့ဘုဆုကခေတမ္ပတိခေမဟုတ်ဘူးဝိပတိခေကြီးတယ်ခေဆိုးအခါဆိုးလို့ခေါ်တယ်ခေဆိုးအခါဆိုးလို့ခေါ်တယ်ဆုကခေဆုကခေရဲ့လက္ခဏာဘာတွေတုံးပြီးတိုင်းသုံးခုရှိတယ်ဆုကခေရဲ့လက္ခဏာလိုက်ဆိုကြည်သားမှာဆုကချိန်ခါဆုကချိန်ခါလူများစွာအသက်မှာတို့ကြမည်ဆုကချိန်ခါလူများစွာအသက်မှာတို့ကြမည်ယောဂါဆမ်းမြာရှင်းပေါ်ညာမထားမရပြီယောဂါဆမ်းမြာရှင်းပေါ်ညာမထားမရပြီအသက်အန္တရာယ်ချိန်ချောက်တဲ့တကယ်ပေါ်လိမ့်မည်အသက်အန္တရာယ်ချိန်ချောက်တဲ့တကယ်ပေါ်လိမ့်မည်ဗြဟ္မစိုးတရားလက်ကင်ထားလူများနေလိမ့်မည်ဗြဟ္မစိုးတရားလက်ကင်ထားလူများနေလိမ့်မည်ဒေသတေဟောဒီကိုရောက်နေတဲ့ခင်ကြီးဒီဓမ္မတေအသက်တူလိမ့်မယ်တဲ့ဗါရက်လေအသက်တူလားမတူလားဝိပတ္တိခေဟုတ်လားမဟုတ်လားဆိုတာဘေးတိုင်းဖယားနဲ့တက်တည်ထူမယ်ဘုန်းကြီးတို့ဗဒ္ဒကဘာကြီးမှာဖယားငါးစုပွင့်တယ်ခဏခဏပြောခဲ့တယ်ဖယားဘာနဲ့စုကကုသာဏမြတ်စွာဘုရားပွင့်တော်မူသွားတဲ့ဘေးတိုက်တက်တော်၄000နေသွားတာဘယ်နဲ့သော၄000ထမ်းမှာပွင့်သွားတာဘုရားကောဏကမဏမြတ်စွာဘုရား1000ဆုတ်လာပြီ3000ဝဲနေတော့တယ်ကတ္တဗာမြတ်စွာဘုရား1000ထပ်ဆုတ်လာတဲ့2000ဝဲနေတော့တယ်ဘယ်နှစ်000နေလဲ1000ဘုရား5စုက3စု3စု1စုနဲ့1စု1000ဆုတ်သွားလားမဆုတ်သွားဘူးလားကကုသနာမြတ်စွာဘုရား4000ကောဏဂုံမြတ်စွာဘုရား3000ကတ္တဗာမြတ်စွာဘုရားတက်တော် 2000အစဉ်တိုင်းသွားရင်ဂေါရမမြတ်စွာဘုရားဒီတက်တော် 1000 နေရမှာဘယ်လောက်နေရမှာကြည်လေဆုတ်ရှင်ဆုတ်ပါလက်ခံပါလေဆုတ်တာဟုတ်သို့တော့ရှေ့ဘုရား3စုကတစုနဲ့တစုဘယ်လောက်ခက်กว่า1000ပဲกว่าလေဂေါရမမြတ်စွာဘုရားကဗုဒ္ဓတို့ရဲ့ဓမ္မရာအစဉ်တိုင်းသွားရင်ပြည့်တိုင်း1000နေရမှာဘယ်လောက်နေရမှာလဲဘယ်လောက်ဆုတ်သွားတော့ဆိုတာကြည်သားပြည့်တိုင်း1000မပြောနဲ့9000လည်းမနေဘူးနေသလားနေပါဘုရားတဝက်ဝက်ချက်လိုက်တာ2500နေသလားနေပါဘုရားဘုရားတက်တော့2500နေတယ်လို့ကြားဘူးလားကြားပါဘုရားဝါ45တက္က80
တက်တော့ဘယ်လောက်နေသွားလဲ28မဆုတ်ဘူးလားဆုတ်တာဗောဘေးသားရဲ့အဲ့ဒါဆုတ်ကခက်ကြီးဆိုတာအဲ့ဒါပြောနေတာဒီပင်ဘာမှရှောက်မကြည့်နဲ့တော့ဘယ်လောက်ဆုတ်လာတော့ဆိုတာကြည်သားဘေးသားရဲ့အခုဘုန်းကြီးတို့ခက်ကြတော့85နှစ်တဲ့ဘယ်လောက်တဲ့တော့မြတ်စွာဘုရားပွင့်တော်မူသွားတာယာရန်မှာပွင့်သွားတာယာရန်ပွင့်တယ်ဘုရားကတရားပြည့်အောင်နေမသွားဘူးတရားပြည့်အောင်တော့နေမသွားဘူးဘေးသားရဲ့ຢາပြည့်တဲ့ပုဂ္ဂိုလ်ຢາကြော်တဲ့ပုဂ္ဂိုလ်ကလက်ချိုးကြီးလို့ရတယ်ဆယ်ဦးလောက်ပဲရှိတယ်ဘုရားလက်ထက်ဒါအမတန်သီလကောင်းပြီးတော့အမတန်စုကြီးပန်နေမလို့ရှင်ဘာကူလာတဲ့တတ်တော်160နေသွားတာမရှိဘူးသာသနာမှာဒီတစ်ပါးတည်းရှိဒါကြောင့်တို့တို့မှာဆုတ်ကကာလတွေဘေးတိုင်အသက်တို့ရတယ်ဘာတို့လဲဒါကြောင့်ဆရာကြီးတွေပြောတဲ့တကားတော့ဟဲ့ဟဲ့ခစ်ကိုအမိအောင်လိုက်ကြခစ်ကတတန်းတို့တဲ့ခစ်ကြီးကိုခစ်ကိုမျက်ခြေမပြန်နဲ့ကိုရောက်နေတဲ့ခေကြီးကအသက်ရှည်ရှည်နေရမယ်ခေဆိုရင်ကိစ္စမရှိဘူးဘုရားသားအသက်ကတူကြတယ်တဲ့နေတဲ့ခေကအသက်တူတဲ့ခေဘုန်းကြီးတို့ဓမ္မပါဠိဇတ်တော်ဆိုတာရှိတယ်ဇတ်တော်တစ်ခုဓမ္မပါဠိယောမဓမ္မပါဠိအမျိုးတွေဟာဘုရားသားအသက်900မပြေဘဲနဲ့တယောက်မှမသေးဘူးတဲ့900အောက်ကိုတယောက်မှမသေးဘူးတဲ့ဒီနေ့တော့ဘုရားလောင်းတော့ဓမ္မပါဠိသရုပ်သားတက္ကသိုလ်စာသင်သွားရောတက္ကသိုလ်ဇာတင်သွားတော့အဲ့ဒီတက္ကသိုလ်တက္ကသီလမှာလူတွေခဏခဏသေတော့ဓမ္မပါဠိကအထူးဆန်းလုပ်ပြီးမေးတယ်ဟေးဟိုကောင်လေး16နှစ်ရှိတယ်သေသွားပြီလားသေသွားပြီဟို20သေအဲ့ဒါသေတာဟုတ်ကဲ့လားအဲ့ဒီလားဟာသေတာပါဆို2ရက်3ရက်နေပုတ်ပွားလာပြီမင်းမယုံတုတ်တာသွားကြည့်သလိုအဲ့ဒါနဲ့ဓမ္မပါဠိကဟာမင်းတို့တက္ကသီလမျိုးကြီးကဘယ်လိုကြီးတော့ငါတို့ယူဟာမှာ900မပြည့်တယောက်မှမသေဘူးမင်းရတယ်ကွာမဖြစ်နိုင်တာဟုတ်တယ်မယုံဘူးကွာမယုံရင်ကြိုက်တယ်လို့စမ်းဒါနဲ့ဒိသာပံမောက္ခဆရာကြီးကဘုရားတိုင်တခါလဲနွားယိုးတွေစိတ်ယိုးတွေလူအယိုးနဲ့လူသားတွေလိုက်လဲကောက်ကပ်ပြီးတော့တခါအထုပ်ကြီးထုပ်ပြီးတော့ဓမ္မပါလာယွာလူ၄-၅ယောက်ចောင်းသား၄-၅ယောက်လှုပ်ပစ်လိုက်တဲ့တက္ကသိုလ်ចောင်းသားတွေဟဲ့ကောင်တွေသွားဓမ္မပါလာယွာအဲ့ဓမ္မပါလာယွာသွားပြီးတော့အဲ့ဓမ္မပါလာလူလေးရဲ့အဖေပုံသားကြီးကိုသွားပြောခမည်းသားသေလို့မိရှို့ပြီးတော့အယိုးလာပို့တာလို့သွားပြောပါသွားဆိုတော့အဲ့ဒီအယိုးတို့ကြီးထမ်းပြီးတော့ဘုရင်တိုင်းငိုယိုပြီးတော့တွားကြတာပေါ့ဟိုမှာတွားစမ်းသပ်ကြည့်တာဟုတ်လားမဟုတ်လားလို့အဲ့ဒါအယိုးတို့ကြီးပြလဲပြရောဓမ္မပါဠိရဲ့အဖေပုံသားကြီးကမငိုတဲ့အပြင်ထထောင်ကြည့်သေးတယ်ဟာဟာဟာရည်ရည်ရည်လာလုပ်နေတယ်ဆိုဆိုမင်းတို့ဒီအယိုးတွေကငါသားအယိုးမဟုတ်ဘူးငါတို့ယွာမှာအသက်900မပြည့်ပဲနဲ့တယောက်မှမသေးဘူးငါသားမသေးဘူးမင်းတို့လိန်မနေနဲ့အဲ့ဒါဆိုရင်အဖိုးတို့ယွာကလူတွေအသက်900အောက်ကိုမသေးပဲနဲ့အသက်900ကျော်မှသေရတယ်ဆိုတာဗာတရားများကြည့်သုံးလို့ဒုလုံးမေးတော်ဘေးတိုင်အသက်ရှည်စေသည်သီလတယ်အသက်ရှည်စေသည်ဗာတယ်လေတို့ယွာကလူတွေအကုန်၅ပါးသီလလုံးနေတဲ့ဟောဒါကြောင့်ပြောတယ်ဟောလားအသက်ရှည်တဲ့အဖိုးတွေအဖွားတွေတွေ့အဖွားတို့တော့သီလကောင်းလိုက်တာမပြောဘူးလားတို့လူမျိုးကအဲ့ဒီဗုဒ္ဓဘာသာကဆင်းသက်လာတဲ့အဖွားအသက်ဘယ်လောက်ရှိပြီတော့80အမလေးဘွားရဲ့ကြမ်းမှလိုက်တာအသက်ရှည်လိုက်တာအဖွားတို့များတော့တီလလုံခဲ့လိုက်တာတီလလုံရင်ဘယေတအသက်ရှည်တယ်တီလမလုံရင်အသက်တူတယ်အတိတ်တီလပစ္စုပန်တီလအရေးကြီးတယ်အဲ့တော့များသောအဖြစ်ကနေ့ဘုန်းကြီးတို့ရောက်နေတဲ့ခက်ခါဘယေတခက်ကိုမျက်ခြေမပြတဲ့ခက်ကဆုတ်ကခက်ကြီးဝိပတိခက်ကြီးတံပတ်တိခေမဟုတ်ဘူးခစ်ပြက်ကြီးခေါ်တယ်ခင်ဗျားကောင်းတဲ့ထင်မနေနဲ့ဓမ္မလမ်းကြောင်းတတ်တတ်နဲ့ပြောနေတာဓမ္မလမ်းကြောင်းမှာကကြည့်လူတွေအသက်တို့ကြသည်ဘုန်းကြီးတို့မြတ်စွာဘုရားတော်ဟာတတ်တော်80ပဲနေသွားတယ်အဲ့ဒါတတ်တန်းဆုတ်ပြီနော်တတ်တန်းဆုတ်ပြီလို့ရှိရင်နောက်ပိတ်ဆုတ်အိတ်နဲ့လွယ်တဲ့ဟောအရိမတေယမြတ်စွာဘုရားကြတော်ဘုရားတိုင်တတ်တော်8000နေပဲဘယ်လောက်နေလဲ8000ပါပဲကြည်စမ်းတတ်တော်ရှင်ဖရာကြီးဒီဖရာပြည့်ရင်လည်းဘာဖရာမှထပ်မပွင့်တော့လောကကြီးထဲမှာလောကအမောင်ဖုံးပဲဒါကြောင့်အမောင်ဖုံးပဲကုသမလည်းမသိအကုသမမသိအမေပပြန်ရိုက်လို့ရိုက်တော့မခြေတော့နဲ့ကမ်းမယ်အဖေခံဆဲမယ်အဖေဓာတ်နဲ့လိုက်အောင်မယ်ဘာဖြစ်လို့လဲသာသနာတော်မရှိတော့ဖရာအဆုံးမမရတော့ဟာဝိပတ္တိခေကြီးပြန်လှဲ့အောင်မယ်ပြည့်တယ်ရှောက်ဝေါကလှဲ့နေတယ်လို့ပဲသွားနေတာတက်ကရောက်လိုက်ဆုတ်ကရောက်လိုက်တက်ကရောက်လိုက်ဆုတ်ကရောက်လိုက်တက်ကဒီနှစ်ကကလဲနေတာကဘာကြီးอ่ะအဲ့တော့ဒီမှာဘုန်းကြီးတို့ရောက်နေတဲ့ခေတ်ဒီဘုရင်တိုင်ဆုတ်ကခေတ်လို့မှတ်ပါဆုတ်ကခေတ်ရဲ့
လက္ခဏာသည်လူတွေအသက်တို့ကြမယ်တဲ့ဘာတို့မယ်တဲ့လဲအသက်တို့မယ်တစ်ချက်မှလိုက်တော့နောက်တစ်ချက်မှမယ်ပရိသတ်ယောဂဆမ်းမြာရှိပေါ်ညာမထားမရပြီယောဂဆမ်းမြာရှိပေါ်ညာမထားမရပြီအခုနေဆန်းတရနေ့တတိပူဇော်ဝဲရှိတယ်ညကဟင်းတာကုန်မာကလန်တရားသွားခေါ်တယ်တတိပူဇော်ဝဲအသက်80ကပဲစကောက်လို့ရတယ်85ကောက်ကြည့်တာမပြည့်တော့ဘူးတက်တူရတယ်85ပြည့်တဲ့ပုဂ္ဂိုလ်တို့လမ်းထဲမှာတိတ်မရှိတော့80ကစကောက်ရတယ်အဲ့တော့အသက်80ကနေကောက်တော့အယောက်45ယောက်လောက်ပြည့်သွားတယ်တဲ့ဆိုတော့အဲ့ဒီတတိပူဇော်ဝဲမှာမနေ့ပဲတကြီးပူဇော်ဝဲလုံးလုံးညပဲလုံးလုံးညနေဆောင်ပဲလုံးလုံးတကြီးပူဇော်ဝဲလုံးလုံးအဖိုးတွေဖွားတွေလက်ထဲကိုပစံနေမုတ်ဘုံနေအဝိဇ္ဇာတွေထည့်ပြီးတော့ကတော့ရအဖိုးတို့အဖွားတို့ပေးတဲ့ဆူအေးဘုံကြီးကြပါသည်တက်ရှိကြပါသည်အနာမျိုး96ပါးကလည်းကျင်းကြပါသည်အနာမျိုးဘယ်လောက်တယ်လဲ96အဲ့ဒီကတော့လေအဖွားကိုမိကြီးသားမှာအဖွားအနာမျိုး96ပါးအဖွားတည်လားလို့ဆိုတည်ဘူးလေအဲ့တည်မလို့သူမှတ်တမ်းတင်လာတာမှမဟုတ်ဖဲနဲ့ရှေ့ကမြမသမားတော်ကြီးတွေဘေးတားရေလူတွေမှာယောဂစရင်ကောက်ရှေ့ကလည်းကျမ်းမာရေးဝန်ကြီးဌာနရှိရှေ့ကသမားတော်ကြီးတွေစရင်ကောက်ကြမြမသမားတော်ကြီးတွေလူနာတွေမြောင်များစွာစမ်းတက်ပြီးတော့မှဟေးသွေးကြောင့်ဖြစ်တဲ့ယောဂကဘယ်နှမျိုးလေကြောင့်ဖြစ်တဲ့ယောဂကဘယ်နှမျိုးအစာကြောင့်ဖြစ်တဲ့ယောဂကဘယ်နှမျိုးဥတုကြောင့်ဖြစ်တဲ့ယောဂကဘယ်နှမျိုးဆိုပြီးတော့လူနာပေါင်းစုံကိုစေမှတ်တမ်းတင်ပြီးတော့ယောဂစရင်ထည့်လိုက်တာ96မျိုးရှိတယ်တဲ့ဘယ်နှမျိုးရှိလဲ96အဲ့ဒီ96မျိုးကလွဲပြီးတော့နောက်ပိုင်းဘာယောဂမှာထပ်ပြီးတော့စရင်ထဲမှာပါတော့ဘူးတဲ့မဖြစ်တော့ဘူးလေ96မျိုးနဲ့စရင်ပိတ်ထားတာရှေ့ကမြမသမားတော်ကြီးတွေကောက်ထားတဲ့စရင်ဒါကြောင့်ဟဲ့ယောဂဝေဒနာအနာဘယ်လောက်ရှိလဲ96မျိုးရှိတယ်ဒါကြောင့်အဖိုးတို့ဘွားတို့ကလည်းအဲ့ဒီ96မှတ်ထားပြီးတော့လေအေးငါမီးတွေဘုံကြီးကြပါသေးတက်ရှည်ကြပါသေးအနာမျိုးဘယ်လောက်တယ်တော့96ပါးကလည်းကင်းကြပါစေအဲ့ဒါဟိုတုန်းကပေးတဲ့ဆုဟိုတုန်းကပေးတဲ့ဆုအခုအဲ့ဒီဆုဒီညနေ့တက်ကြီးပူဇော်ဝဲကြတော့ရင်ဘုန်းကြီးကအဖိုးဆိုရင်လေစုပြင်ပေးတယ်။ဘုန်းကြီးကအကတော်ခန္ဓာတည်းမှာအဖိုးတယောက်နေနဲ့ပိုင်ဘုန်းကြီးစုပြင်ပေးတယ်။အေးငါမီးတွေဘုန်းကြီးကြပါစေသက်ရှိကြပါစေအနာမျိုး9,600ကလည်းလွတ်ကြပါစေ။ဘယ်လောက်တယ်လဲ။ကတော့ကကြီးမှာသသိန်းတော်ပြည့်နေပြီလားမသိဘူး။ပေါ်လိုက်တဲ့ယောဂါတွေမကြားဘူးတဲ့ယောဂါတွေကြီးဖြစ်တယ်။ကဲစဉ်းစားကြည့်တာမရေတိုင်းအခုဘီပိုးတဲ့စီပိုးတဲ့အိတ်ဆိုင်မီပိုးတဲ့အာသွေးတိုးတဲ့နှလုံးနဲ့စီးချိုတဲ့အသည်ကြောက်တဲ့တဲ့ဘာဆက်တက်ခါတဲ့ကြီးပေါင်းတက်တဲ့ခါဖြစ်တဲ့ဇက်ဖြစ်တဲ့ဟိုသွေးချောပိတ်တဲ့လက်ပုတ်တဲ့ခြေပုတ်ဟာ96မျိုးမှာမကတော့ဘဲနဲ့96,000ကျော်နေပြီဆုတ်ကားရဲ့ကာလလက္ခဏာမှတ်ထားပါယောဂဆန်းနေပေါ်မယ်ပါရီပေါ်ပဲသွေးတို့စီးတို့နှလုံးခေါင်းလေးနဲ့နဲ့မမူးနဲ့ခေါင်းလေးနဲ့နဲ့မူသွားချင်းကြီးရောင်းရအတော်ပရရှာတွေတက်နေတယ်သွေးပေါင်တွေတက်နေတယ်သွေးပေါင်တွေတက်နေတယ်အဲတခါမှသွေးမတက်ဘူးလေတော့သွေးပေါင်တက်တယ်ပြောလန့်တယ်ကွမလန့်ဘူးလားဘာလို့လန့်လဲလေဖြားမှကြောက်တာဘာဖြစ်လို့ကြောက်တာလဲသွေးပေါင်တက်တယ်ဆိုခေါင်းနောက်မူးလာတယ်ဆက်ထိုးလာတယ်ဆိုသွေးချင်းကြီးသွေးတက်တယ်သွေးတက်တယ်တယောက်မေးတော့လဲစီးကြိုတဲ့နှလုံးနဲ့ဟာရှုပ်ချက်တွေခတ်နေတဲ့နှလုံးသွေးကြောကျင်းနေတဲ့ကျဲနေတဲ့ပေါင်အကျော်ကနေပြီးတော့ချက်ရမှာတဲ့တနေ့ကဘုန်းကြီးတွေကဖုံးဆက်တယ်ဘန်ကောက်မှာနှလုံးသွေးကြောသွားချက်ရဘလောက်ကုန်မလဲတဲ့မသိဘူးလို့မေးကြည့်ပေးမှရမယ်လို့ဒီမှာ30ကုန်မယ်လို့ပြောလို့တဲ့ကဲပေါင်ကနေပြီးတော့ဘယ်လိုလုပ်ကြလဲမသိဘူးအကျော်လှိထုတ်ပြီးတော့အဲ့ဒီအကျော်ကနေပြီးတော့ချက်တယ်ပြောတာပဲကိုယ်လည်းဒီလောက်တော့ဆေးပညာနားမလဲဘူးပြေးတယ်ယောဂမျိုးစုံကပေါ်လိုက်ကြတာဘာဖြစ်လို့ဒီနှလုံးသွေးကြောသွားပိတ်ရတာတော့လို့ရှင်းယူတဲ့သွေးတိုးတဲ့နှလုံးနဲ့အဲ့ဒါဒီမှာပြောမယ်ဘုရင်တိုင်းခန္ဓာကိုယ်ကြီးကကံစိတ်ဥရုအာဟာရအကြောင်းတရား၄ပါးထောက်ထားတာအဲ့ဒီတည်းမှာစိတ်ဟာအဓိကအရေးကြီးဆုံးပဲဘာအရေးကြီးဆုံးလဲ
ဖုန်းကြီးရောက်တဲ့တရားဝဲတိုင်းတရားဝဲတိုင်းဖုန်းကြီးတိုက်တော့နဲ့စိတ်ဓာတ်မြင့်တယ်ပေးတယ်အဲတွေ့တော့ဟိုကြီးတွေ့တော့ရှိတဲ့စပါးရှိပါသေးဘုန်းကြီးလူတိုင်းရှင်နေတဲ့ဥစ္စာကြီးကိုကြောက်နေနေလို့တွေ့တော့လို့နှလုံးလို့စိတ်ကြလို့ဆိုတာယောနေပြီတဲ့ကောင်မကြီးလို့ဒီစိတ်တွေညင်တာဗျာတဲ့စာကျင်တာလဲစာလို့မရဘူးတဲ့အဲ့တော့ဒီမှာစိတ်ဓာတ်နံပါတ်1ကံစိတ်ဥဒုအာဟာရတဲ့
ိုင်းဖြစ်နေတာကိုပြောနေတာငါတယောက်တည်းဖြစ်တာမဟုတ်ဘူးလူတိုင်းဖြစ်နေတာဆေကကပြန်လာမျက်နှာငယ်လေးတဲ့ဘာဖြစ်လို့လဲသွေးတို့လို့ပြောတာပဲအငန်နေရှောင်းလို့ပြောတယ်တခါမှလည်းမတို့ဒီသွေးတို့ကဘယ်ရောက်တယ်လို့ဝင်လာတာလည်းမသိဘူးတဲ့ဟောလေပြောလေးနဲ့ဆေကကပြန်လာတော့ကိုတရအတော့ဘယ်ရပြန်လာတော့မူးလဲတယ်ကြားတယ်ဟုတ်တယ်လေကောကပြောလာတယ်ဘာပြောတော့ဆရာကရှိချိုလို့ပြောတာပဲအချိုတွေမစားတော့ငါကလည်းအချိုကြိုက်တာနဲ့အဲ့ဒါမှဒုက္ခပါပဲအေးအိုးလေပြောတယ်မလားနဲ့တင်လာပေးပဲမှတ်ထားဆေးကန်းပြန်လာတယ်မဟုတ်လားသူများတွေ့လို့မေးအတော့ဆေးကန်းသွားတာဘာယောဂဟာသွေးတိုးတယ်ဟေးသွေးတိုးဘာဖြစ်လို့မာမာပြောပါလားလို့သွေးတိုးတယ်ပြောတာပဲလေပြောလေးနဲ့စိတ်ပါပြော့သွားရောဘာပြော့သွားလဲစိတ်ပါတော့ဒါမှရိုးနေပြီဘေးရတာသွေးတိုးဟာစိတ်တမကြမ်းနဲ့အိမ်ပြန်ရောက်တော့စဉ်းစားထိုင်ပြီးတော့အဲငါဆရာဝန်ကတော့သွေးတိုးလို့ပြောလိုက်တယ်တို့ရင်တို့ခေါင်းရင်အင်ကအဖွားကြီးသွေးတစ်ခါတခါတို့ရင်200ကျော်တယ်ငါကအခုမှတိုးတာအဖော်ရတယ်အဖော်ညှိလိုက်ဘာလို့ပါမလဲအစိမ့်မသက်တာသွားဘူးလားကိုတယောက်တည်းတိုးတာမှမဟုတ်တော့သူတို့လည်းတိုးနေတာဟုတ်လေဒီလိုညှိလိုက်ရင်စိတ်မသက်တာသွားဘူးလားလို့ပြန်လာဆေးကကပါတယ်ရှင်းကြို့လို့ပြောတယ်ဟဲ့လေပြော့နေမလားနဲ့အတော့ကိုနကမူးလဲတယ်ကြားတယ်ဟုတ်တယ်တင်းတင်းလာပြောပရိသတ်ဘာဘာပြောတော့ဆရာဘာမလေးရှိချိုတဲ့တော်ရေဘာဖြစ်တော့မာမာပြောပေါ့ရှိချိုလို့ပြောတာပဲ300ကျော်တယ်ဆိုလား400ကျော်တယ်ဆိုလားမသိပါဘူးလေဟောကောင်းမတွေမသိမှာပါအေးပေးနေတဲ့ဆေးကအများကြီးဘာလို့လေပြောနဲ့လုပ်နေသလဲလို့ရှိချိုတဲ့ဟေးအိမ်ရောက်တော့ထိုင်စင်းသာပါငါစီးဂျိုကအခုမှခြိုတာဟောခြေရင်းအဖိုးကြီးစီးဂျိုတက်လို့ခြေမဖြတ်လိုက်ရတယ်အဖော်ရတယ်ဒီလိုပဲကြည့်อยู่မှာပေါ့ဘုရားသားရဲ့နော်အဘိုင်ဂျောလာကဒုခကိုမျက်ခြေမပြနဲ့ဆိုတာအဲ့ဒါပြောနေတယ်ဘုရားသားလူတိုင်းဖြစ်နေတာကြီးကိုစိတ်ဓာတ်မကြနဲ့ခက်ကိုမျက်ခြေမပြနဲ့ခက်ကြီးကိုကဘုရားသားရဲ့ယောဂဆန်းနေပေါ်မယ်အဲ့ဘုန်းကြီးဒီတရားဟောတဲ့ကရန်ကုန်တာကေတမှာဟောတော့ဟာမေးတယ်ဟဲ့တကွာကြီးဒီအနာမျိုးဘယ်လောက်ရှိ96ပါတယ်အခု96ဖြစ်နေတယ်ဒါမှမေးမရသေးဘူးဒုက္ခကဆုကကာလာကြီးမလို့အနာယောဂထူမယ်ဖះခေါ်ပြီးသားဟဲ့မင်းတို့မင်းကြီးလက်ထက်ကမင်းတို့မင်းကြီးသွေးတိုးတယ်ကြားဘူးလားဆိုမချဘူးရတယ်တကွာကြီးကဘယ်တော့မှသွားချိန်လို့တော့မင်းတို့မင်းကြီးကိုကိုတော့ဘာလို့မေးလဲတဲ့ဟုတ်တယ်လေမင်းတို့မင်းကြီးသွေးတိုးတယ်လို့ကြားဘူးလားကြားပါဘူးဟောကြားဘူးလားပြောဖဲကြားဘူးမှလည်းဆေးမှန်တမ်းမှမရှိဘဲနဲ့မင်းတို့မင်းကြီးကိုတမားတော်ကြီးတွေဆေးကုနေတာတကယ်သူမှတ်တမ်းရေးခဲ့မှာပေါ့မင်းတို့မင်းကြီးသွေးပေါင်300ကျော်တယ်ဘယ်နေ့ကတုန်းကဘာဆေးတိုက်ရတယ်မှတ်တမ်းချိမှာပေါ့မင်းတို့မင်းလက်ထက်ကသွေးမတိုးဘူးအရေးကြီးတိဘောမင်းလက်ထက်ကလည်းသွေးမတိုးဘူးတိဘောမင်းမှာဘီပိုးရှိတယ်စီပိုးရှိတယ်အိတ်ဆိုင်ဘီပိုးရှိတယ်လို့တမိုင်းမှတ်တမ်းမှကြံခဲ့လားမကြံခဲ့တာမရှိလို့မကြံတာရှိကြံမို့ကြံတယ်ဆင်းမတန်းဆိုတာရှိကိုရှိရတယ်ဒီချင်းမရင်များခုတာမှတ်တမ်းပို့တေချာရတာပေါ့ဘုရားသားအဲ့တော့ခစ်ကိုကဘလောက်ကွာလာတော့ဆိုရင်လွန်ခဲ့တဲ့အနှစ်တရားကျော်ကဘီပိုးမရှိဘူးစီပိုးမရှိဘူးအိတ်ဆိုင်ဘီပိုးမရှိဘူးအခုတရားဒီဘက်မှာဘီပိုးတဲ့စီပိုးတဲ့မလေးခန္ဓာကိုယ်ထဲမှာပိုးခေါင်းရည်တန်းဘလောက်တဲ့ကဲစဉ်းစားကြည့်သားမှာဘုရားသားယောဂမျိုးစုံဖြစ်နေလားမဖြစ်ဘူးလားဖြစ်ပါပါဘုန်းကြီးပြောနေတာကဖြစ်မဲ့လောကကြီးမို့လို့ဖြစ်နေတာကိုစိတ်ဓာတ်မကြဘူးဘာမကြဘူးလဲဘာဖြစ်လဲယောဂတစ်ခုဖြင့်စိတ်နဲ့ကုတာကောင်းတယ်ကွယ်ကင်စာတဲ့ခြားခြားခြင်းတလောက်ခြားမတတ်နိုင်ဘူးကုမှာပဲဟုတ်တယ်လေခစ်ကိုကဖြစ်လာတာကိုအဲ့တော့ခစ်ကိုမျက်ခြေမပြနဲ့ခစ်ကိုကအသက်တိုတဲ့ခေယောဂထူတဲ့ခေနှမျိုးရသွားပြီဘယ်နှမျိုးရပါလဲနောက်တစ်ခုဆိုမယ်အသက်အန္တရာယ်ချိန်ချောက်တယ်တကယ်ပေါ်လိုက်ပြီအသက်အန္တရာယ်ချိန်ချောက်တယ်တကယ်ပေါ်လိုက်ပြီ
ဘုန်းကြီးတို့အသက်ကခဏိဖက်နဲ့ထုတ်ထားရတယ်ဘုရားတိုင်းအသက်ကိုပြစ်စလက်ကထားလို့မရတော့အသက်အန္တရယ်ချင်းချောက်တယ်အသက်သိစေနိုင်သောဝတ္ထုပစ္စည်းတွေအလုံးပေါ်တယ်တဲ့ဟုတ်မဟုတ်ကြည့်လိုက်ရအောင်ဘုရားတိုင်းကဲကိုယ့်အကူဈေးချင်းတော်လေးဆွဲပြီးတော့ဈေးဝယ်သွားတယ်နောက်ကနေရူးဆိုဆိုင်ကပရိပောက်ပြီးတော့တိုက်လို့တဲ့ဆိုင်ကအစည်းတင်ဖြစ်ပြီးတော့သေးတယ်ဘာမဆိုင်ကတိုက်လို့တဲ့ဘာမကနဲ့ဆိုင်ကနဲ့တိုက်လို့တဲ့ဘာမကပရိပောက်လို့တဲ့အလဲကျောင်းဝင်တိုက်လို့တဲ့ဟိုးနေ့တိုင်းနေ့တိုင်းအနိဋ္ဌာယုံတည်နေရဥပိ္ပစေတကကံနေနဲ့သင်နေကြတာတွေကဘုရားတိုင်းခဏခဏကြားနေရတယ်ကြားလားမကြားဘူးလားအဲ့ဒါအသက်အန္တရာယ်ကိုနော်ချိတ်ချောင်းနေတာဒီဝိတ္ထုပစ္စည်းတွေကဒီဆိုင်ကယ်တို့ဘာလို့ဆိုတာတွေကစဉ်းစားကြည့်တာဘုရားတိုင်းဒါမှမေးပါရလေဟိုမင်းတို့မင်းကြီးလက်ထက်ကတော့ဆိုင်ကယ်အစီးတင်ဖြစ်ပြီးတော့သေတဲ့မသားဘယ်နှလောင်းရှိလဲရှင်းရှင်းလေးပြေးသားနှိုင်းရှင်ကြည့်မင်းတို့မလက်ထက်ကဆိုင်ကယ်မရှိဘူးရှိသလားရှိပါဘူးတို့လက်ထက်ဆိုင်ကယ်ရှိလားမရှိဘူးလားပေါ်နေတာပြေးသားကြီးအန္တရာယ်ပြုတ်နိုင်တဲ့ပစ္စည်းတွေအလွန်ပေါ်တယ်ပေါ်လားမပေါ်ဘူးလားကိုယ့်အကူသွားနေလည်းမရောနောက်ကဝယ်တိုက်ဆိုင်တိုက်တာဟိုဘဘိုးအထွတ်မှာဖြစ်ပြီးမော်လာကာလင်ငါးစင်းဆင့်ပြီးတိုက်ထားတာအတနေ့ကကားတိုက်နေတဲ့ပါတယ်ကလေးမလေးလာတော့မေးတယ်ဖုံဖုံရဲတဲ့တပည့်တော်ကကုတ်ရောတယ်ဟဲ့ဘလို့ဖြစ်ကြတာတော့ပြောနေလို့ဆိုင်ကနဲ့လာလို့ကားမပါလောက်အဲ့ဘဘိုးအထွတ်ကိုက်တာတိုက်တာတပည့်တော်ကပါသွားတယ်လေဟဲ့ပြောပြသားမအောင်ဆိုတော့ကိုမကားကားချင်းတိုက်လို့ရပ်ပြီးတော့စကားပြောနေတာနောက်ကကားကြီးကဝင်ပြီးတော့ကားသမားအိတ်ငိုက်လားမသိဝင်ကျုံးဖြစ်တာကုတ်ရောတခါတည်းကဲကိုကကိုနော်နေတာတော်ကပေးတိုက်အသက်အန္တရာယ်ချိမ့်ချောက်တယ်လက်နဲ့ပြည့်ရှိတယ်ပေါ်လာမပေါ်ဘူးလားပေါ်ပါဗျာကိုကကိုအောက်မှာနေတဲ့အဘွားလေရင်ဝင်ကျုံသွားတယ်ဆိုတာမကြဘူးလားလို့တာကြားဘူးတယ်မလားအေးအဲ့ဒါတွေကအသက်အန္တရာယ်နီးလားမနီးဘူးလားနီးပါဗျာအိမ်ဘွားကဆင်းနေကပြည့်တယ်တန်ဖို့တွေအခောက်တထောင်လောက်ညွတ်နေရတော့သာဘယ်တန်ဖို့တွေတန်ဖို့တွေတန်ဖို့ညွတ်နေတော့ကဝူးဆုပ်ဝင်ကျုံသွားပြန်ဟောအသက်အန္တရာယ်ဟာအလွန်နီးတယ်နီးလားမနီးဘူးလားနီးပါဗျာအသက်အန္တရာယ်ချိမ့်ချောက်တဲ့တကယ်ပေါ်လိမ့်ပြီအဲ့ဒီလိုဝတ္ထုပစ္စည်းတွေမကဘူးပြည့်တဲ့အစာအတော့ကလည်းပဲအသက်အန္တရာယ်ကိုချိမ့်ချောက်တယ်တဲ့အစာအတော့ကလည်းဗါတဲ့လေအဲ့လောက်ပြောရင်သဘောပေါက်တော့ဘုန်းကြီးတို့စားနေတဲ့အစာအဟာရဘာမှမတန့်တော့အကုန်ရောလာလို့တန့်သေးလားမတန့်ဘူးအကုန်ရောစီလည်းအကုန်ရောငရုတ်သီးမို့အကုန်ရောမပြိလည်းရောအဲ့ဓာရီမတန့်ရှင်းတဲ့အစာအစာတွေစားတော့ဒီခန္ဓာကိုယ်လည်းပဲတန့်ရှင်းတော့မလဲယောဂါတွေထူတယ်မစားပဲနေတော့လဲငတ်မယ်အမျိုးမျိုးတခါတဲ့အတုတွေပေါ်လာတာအာဘယ်ဟာဆိုလဲအတုဟိုဟာဆိုလဲအတုအတလောကတော့ဟာဟိုအညာပဲရောက်တဲ့အခါကျတော့ဟိုငကမောက်သီးတယ်ဘရေတိုင်ကတ်တော့ငကမောက်သီးရအနီသီးရပို့ပြီးတော့ကောက်နေဆိုပြီးတော့ဘသူကကြင်ညာလိုက်လဲမသိဘူးငကမောက်သီးအဖြူတဲ့တခါတဲ့ဆေးထိုးအပ်နဲ့အနီတွေထိုးထည့်ဩထိုးထည့်ပြီးတော့အဲ့ဒါမသိဘူးလေအနီသီးဆိုတော့ရောင်းတာပေါ့ဈေးပို့ရတယ်ရောက်တဲ့အခါကျတော့နေကမကြီးတယောက်ကလာကတ်နေကမောက်ဒီဥဥဖျားဖျားဖျားတဲ့သမီးလေးပို့တာဖုံဖုံရောက်တယ်ကြာအေးကတ်ကခွဲခွဲခွဲဆိုတော့ခွဲပြီးတော့ကတ်တော့ဘုန်းကြီးကနေကမောက်ဒီအနီသီးဆိုတော့ကိုအဖြူပဲတွေ့ဘူးတော့အဲ့ဒါစားလို့လက်နဲ့ယူတော့လက်မှာတခါနဲ့ဆေးတွေကတ်ကတ်တယ်တော့ဘုန်းကြီးကနေကမကြီးအတိအအတုကြီးဆေးထိုးတဲ့ထားတာမလေးဖျားတဲ့မသိပါဘူးတပည့်တော်အဲ့ဒါဥဥဖျားဖျားလာကတ်တာတဲ့ဟောနေကမကြီးဥဥဖျားဖျားကတ်တော့ရှိကြဆိုတော့ဘုန်းကြီးတွေဥဥဖျားဖျားအရင်ဖြစ်တာပဲတို့ကနောက်မှဖြစ်တာသွေးတို့ဆိုလဲတို့ဘုန်းကြီးတွေရင်တိုးပြင်တာပဲဥဥဖျားဖျားတွေစားတော့ဥဥဖျားဖျားတွေကြီးဖြစ်ကုန်တော့တာမကြဘူးလားဘယ်ဆရာတော်ကြီးအစည်းကြိုတက်လို့တဲ့ဟာဘယ်ဆရာတော်ကမင်းလဲဘာသွေးတွေဘလောက်တက်လို့တဲ့လဲအဲ့ဒါဥဥဖျားဖျားလက်တတိထောင်ကိုယ့်ကိုအရင်စားကြည့်ကြအောင်ကိုယ့်ကိုစားကြည့်လို့အပေါက်လန်းတက်လို့အစစ်ကြမှာလကဟဲ့ဥဥဖျားဖျားတို့တို့ကြီးဖြစ်ဖြစ်ကုန်တော့တာပဲဘုရားတိုင်အဲ့ဒါတော်ပြီဒီမှာပြောနေတယ်ဘုရားတိုင်ခစ်ကိုမျက်ချင်မပြနဲ့တို့နေရတဲ့ခက်ကြီးရလေအဖျားပေါ်မှာမုံချင်းစီလေးတင်လာလို့တစ်ချက်လေးမှအလုံးမခံဘူးဖြစ်နေတယ်အဲ့တော့ခက်ကိုကဘေးရတဲ့အသက်တူတဲ့ခေဘာခက်လဲအနာယောဂါတွေပေါ်တဲ့ခေစားတဲ့အစာအာဟာရတွေမတန့်ရှင်းတဲ့ခေလက်နဲ့ဝတ္ထုပစ္စည်းတွေနဲ့ချိမ့်ချောင်းနေတဲ့ခေခက်အမြင်ရှိရမယ်ဘာအမြင်ရှိရမလဲအဲ့တော့ခစ်ကိုကအသက်တူတဲ့ခစ်ဖြစ်တဲ့အတွက်ကြောင့်မလို့လိုက်ဆိုကြည့်သားမှာအသက်ဆိုတာတူလုံးလို့ကုသိုလ်များများပြုကြစို့လူဘဝဟာမကြပါ
ကုသိုလ်များများပြုသွားပါကုသိုလ်များများပြုသွားပါအသက်ဆိုတာတို့လုံးလို့ကုသိုလ်များများပြုကြစို့ကုသိုလ်များများပြုကြစို့လူဘဝဟာမကြပါကုသိုလ်များများပြုသွားပါခင်မိခြင်းလျင်ကုသိုလ်ပြင်ဗါတယ်တော့ခင်နဲ့အမိလိုက်တော့ဘေးရတဲ့ခစ်ကတက်တန်းတိုတဲ့ခစ်ကြီးကိုတက်တန်းတိုတဲ့ခစ်မှာကုသိုလ်ကိုမြန်မြန်လုပ်တဲ့ဘယ်နေ့ကြမှာဘာလုပ်မယ်ဘယ်တော့ကြမှာဘာလုပ်မယ်ငွေကောင်ဆယ်တန်းမအောင်သေးလို့အလတ်မဘွဲမရသေးလို့ဟိုကောင်ကမလေးရပြန်မလာသေးလို့ဒါတွေရှောက်မရွှေနေတော့တဲ့ကုသိုလ်ကောင်းမှုလို့ရှိရင်ချက်ချင်းလို့ခစ်ကြီးကအေးအေးဆေးဆေးနေရမယ်ခစ်မဟုတ်တော့ဘူးတဲ့အပူတပြင်းလောက်ရမှာဒါကြောင့်ဒီနေ့နေဆန်းတည့်ရနေပါတော်ပြီဘရေတိုင်ဘုန်းကြီးဒါလေးပြောသွားတာဩငါတို့ချမ်းပြေရောင်းသွားပြီးတော့တင်ညာအကျိုးနေ့ရနေနေဆန်းတည့်ရနေထိအောင်ကိုကုသိုလ်ကောင်းမှုတွေလာလုံနေတာအဲ့ဒါခင့်မိတဲ့လူတွေဒီလာတာခင့်မိတဲ့လူတွေခင့်မိတဲ့လူတွေကုသိုလ်ရှာတာခင့်မိတဲ့လူတွေဘာလုပ်တာကုသိုလ်ရှာတာခင့်မမိတဲ့လူတွေမန္တမှာသွားတာအဲ့ဒါခင့်နောက်ပြန်ဆွဲနေတာအဲ့ဒါဘာလုပ်နေတာညဟင်းနာကုန်တရားဝဲသွားတယ်မာကလန်တကြီးပူဇော်ဝဲတယ်ဒီမှာတရားထွက်သွားတာ9နှစ်ခွဲမှထွက်သွားတယ်10နှစ်တို့ကြောက်ဖို့ကမိသားရှိရောက်တယ်ကလုံးမပြီးသေးအဲ့ဒီကတုံးရှိသေး10နှစ်ထိုးကန်လေးရှိနေပြီကတုံးရှိသေးတယ်ပြည့်တယ်ဩဒီကောင်တွေခက်နောက်ပြန်ဆွဲနေတာတို့တရားနာပရိသတ်ကခက်မိတယ်တရားနာပရိသတ်ကဘာဖြစ်လဲနားလဲပြီပေါ့ပြောတဲ့ဥပမာကုသိုလ်လုံးဝခက်မိတာဘာလုံးဝခက်မိတာကုသိုလ်မလုပ်ရင်အတိတ်ပုဂ္ဂိုလ်ခေါ်တဲ့ခက်နောက်ပြန်ဆွဲနေတာဟုတ်တယ်မဟုတ်လားသူကသူဘိုးသက်ရှင်ဘွားသက်ရှင်များမှတ်နေလားမသိအသက်ရာကျော်များနေမယ်များထင်နေလားမသိဘူးရာကျော်တော်မှဘယ်ရတဲ့နတ်သက်နဲ့တွေ့ကြည့်တရက်ပဲရှိသေးတယ်လူပြီးအနှစ်တရားကိုနတ်ပြီးမှတရက်တယ်လူပြီးအနှစ်တရားကိုလူသက်တာမတိုးဘူးလားတိုးတာပေါ့ဘယ်ရတဲ့တတ်တန်းအလွန်တိုးတဲ့ခက်ကြီးတဲ့မှာကိုကိုကိုများရာကျော်နေမယ်မထင်နဲ့မကြော်ဘူးကျိမ့်တည်တယ်ဖိတို့ပြေးတာကိုကိုကိုရာကြော်မယ်ထင်လားကျင်ပါပါဘုရားဒီဘုန်းကြီးရောကျင်ပါပါမထင်နဲ့မကြော်ဘူးပြောတာပြောအာမနာနဲ့ဘုရားတဲ့ဘယ်သွားရာကြော်လိမ့်မလို့လို့မကြော်ဘူးဘုရားတဲ့အဲ့ဒါဘုန်းကြီးကပြောတယ်တရားဟောတဲ့ကမေးတယ်ရံပုံတရားပေါ်တွေပါတယ်ဆိုဟဲ့ဘုရားကြီးတို့ကိုကိုကိုရာကြော်မယ်ထင်လားမထင်ဘူးဘုရားဒီဘုန်းကြီးရောတဲ့မထင်ဘူးတဲ့မကြော်ဘူးတဲ့ဘုန်းကြီးကတရားဟောခဏရပြီးတော့အေးဒီပရိသတ်ကြီးကတော်တော်ဘုန်းကြီးကိုလှဲ့စားတာလို့ဘုန်းကြီးကပြောတယ်ဘာလှဲ့စားတော့ဘုရားတဲ့ဥပဒါကကရှောက်တယ်ဒါကကြီးတို့ဘုန်းကြီးဝင်လာတော့ကဘာပြောကြတော့မေတ္တာပို့တယ်ဘယ်လိုပြောပို့လို့ပို့လို့ကိုပြတန်းမှာဆရာတော်ကြားမှာပါသည်ချမ်းသာပါသည်ကိုစိတ်နှဗျာကြားမှာချမ်းသာစွာဖြင့်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်တတ်တော်အဲမဲမဲတို့တော့ဝိုင်းပို့တယ်မတတ်တော်ရာကျော်ရှိပါစေတဲ့เออบัวลาตรงก็ขะมะรู้ปุ๊ไล่ตาตัดต่อยาจ่อชีบาซิเดะกูปลินหมอก็ไม่รอดดิบ้องนี่ก็อัตตะยาจ่อณีมะล่ะสรอกมะณีบุโลบาลุผีดาโดลุပြောดอลิบะดูมาผีเบ้เนะโหแม่มายี้เปี่ยวก็ถะไปเดะอะฉิ่งปาวาลุบาพะยาอะฉิ่งปาวาลุเดะตู้อะฉิ่งอ่ะตู้บะตู้ฉิ่งบ่กูบาลุดิฉิ่งอ่ะบาล่ะโดတကယ်ဆိုရင်ဘိရတာကြီးပြောအောင်ပါကတပည့်တော်တို့လည်းမသိပါဖရားဘောဒီလိုပြောအောင်မဖြေလဲငြိမ်နေဘောတခါတည်းတောက်ကနေပြီးတော့ခေါင်းမှာရမ်းပြစ်တာသူကမကြော်ဘူးတဲ့သူကဒီလိုစိတ်တိုးတာဒီမိမကြီးကြည့်ပြီးတော့ငါသူ့တရားလည်းဟောပြရတယ်ငါအသက်တရားကြောင့်နေဘူးပြောတယ်လို့ gain တော်ပြီဆန္ဒကြီးလည်းခွဲပြီအဲ့တော့ဒါမှပြောနေတယ်ဘိရတာကြီးခင့်မိတဲ့လူတွေကုသိုလ်လုပ်ကြတယ်ခင့်မိတဲ့လူတွေဘာလဲလဲလာတော့ခက်နဲ့အမိခြင်းမောင်တန်းပြီးတော့ကုသိုလ်ကောင်းဖို့တရားဆိုတာစူးစမ်းပွားများအားထုတ်လို့ကုသိုလ်မမေ့နဲ့ဘာမမေ့နဲ့လဲဘုရင်တားရဲ့အေးကုသိုလ်မမေ့ပါနဲ့ကုသိုလ်မေ့တဲ့ပုဂ္ဂိုလ်တွေဟာဘုရားရှင်ကိုရမရကခက်မမိဘူးတဲ့နော်အဲ့တော့ကိုရောက်နေတဲ့ခက်ကြီးကိုပြန်စင်လာပြီးတော့ဩငါတို့ဝိပ္ပတိခက်ကြီးထဲမှာရောက်နေတာပဲတံပတ္တိခက်မှုပဲနဲ့ဒါတော့ပျက်စီးလွယ်တဲ့ခက်အသက်ဟာမုံငင်းစိတ်အပြားပေါ်တောင်းတာသလိုလုံးဝအလှုပ်မခံတဲ့ခေဒါကြောင့်ကိုယ်တက်တန်းကိုကြည့်ပြီးတော့ယောဂဝေဒနာဖြစ်လာလဲပြည့်တဲ့စိတ်ဓာတ်မကြနဲ့သေဝါနဲ့ကုအစာအာဟာရနဲ့ကုဆရာဝန်ကတော့ခေါင်းစဉ်တက်မှာပဲဗာယောဂညာယောဂဗာယောဂညာယောဂတော့တက်ချင်တယ်လို့တက်နိုင်တယ်လို့ကု
ိတ်ဓာတ်မကြဘူးအရေးကြီးတယ်စိတ်ကနာမတည်းအရေးကြီးဆုံးပဲဘုရားခဏခဏပြောမှုတယ်မိတ္တိလာစစ်တကတုကဆရာဝန်ကြီးဒေါက်တာဦးစိန်လင်းဆိုတာပါရဂုဘုံမှုကြီးသူရေးတယ်ဘဝစည်းစာနဲ့ကင်ဆာယောဂါဆိုတာဘုန်းကြီးခေါ်မှုတယ်အဲ့တိတ်ခွေဘယ်ပြောက်သွားမှမသိဘူးမဟုတ်ရင်ဒီအဟွာတက်ပါတယ်ဒီအမေတတိတက်ပါသွားတယ်လိုက်ရှာတာမတွေ့တော့ဘူးပြန်ဟောဆိုတော့လည်းအပေါက်လက်ကတက်ချိန်မှာတက်တော့မှာမလို့အตาလေးနေတာတော့ကင်ဆာသမားတွေအတွက်အားပေးထားတာပဲတဲ့ဘဝစည်းစာနဲ့ကင်ဆာယောဂါတဲ့စာအုပ်လေးနံပါတ်ဘဝအဲ့စာအုပ်လေးဖတ်ပြီးတော့ဘုန်းကြီးကဩလောကထဲကင်ဆာသမားတွေပေါ်တယ်အဲ့တော့ကဲကင်ဆာသမားတွေဒီတရားလေးနားရရင်တော့ပြန်စိတ်ချမ်းသာကိုချမ်းသာဖြစ်နိုင်မယ်လို့စိတ်ဓာတ်ထားတာဖို့လို့သူကကင်ဆာအထုကုဆောင်ဝင်ကြီးကိုအဲ့သူကင်ဆာသမားမြောက်များဆိုတာကိုသူတွေ့ကြရတာကိုတွေ့ကြရတယ်အဲ့ဒီပုံကိုယ်ကြီးရဲ့စိတ်ဓာတ်တွေစိတ်ဓာတ်တွေတေဂန်ဒီကာလာမသာသမီစောင့်နေလို့စိတ်တင်းထားနိုင်ပုံလေးအဲ့တော့ဓာတ်တော်တင်းထားနိုင်ရင်တင်းထားနိုင်ရမယ်ပေါ့ဟုတ်တယ်လေဘုန်းကြီးတို့ဒေသနာတော်မှာလည်းကံစိတ်ဥဒ္ဓအာဟာရဒီလေးခုထဲမှာစိတ်ဓာတ်ကနံပါတ်တည်းအရေးကြီးဆုံးစိတ်ဓာတ်ပါအရေးကြီးဆုံးလေဒါကြောင့်တော့ရုပ်ရှိရင်ယောဂါရှိမယ်ကွတတ္တိရှိသွားဆန်းကြည့်လိုက်ဘယ်ရတဲ့ယောဂါတစ်မျိုးမဟုတ်တစ်မျိုးပေါ့ပဲပေါ်လားမပေါ်ဘူးလားပေါ်ပါဘူးဖောက်ပြန်နေတာကိုတသက်လုံးကားနဲ့မဖြစ်ဘူးတဲ့သွေးတို့တဲ့သူမဆန်းလို့မသိတာပါသွားဆန်းတော့မှသွေးတို့တဲ့ဆိုတော့မှလန့်လာတယ်မလန့်နဲ့ဘယ်ရတဲ့စီချိုဖောက်ဆစ်လိုက်တယ်စီချိုနေပြီဆိုတော့မှလန့်လာတယ်မလန့်နဲ့ဖြစ်ကိုဖြစ်ရမယ်ရုပ်ရှိရင်ယောဂါရှိတယ်ဘာရှိရင်ဘာရှိတယ်ရုပ်ရှိယောဂါရှိတယ်ဝေဒနာမခံစားရသေးလို့ကောင်းနေတယ်ထင်နေတာအမမကတော့ဘယ်ရတဲ့လူတိုင်းလူတိုင်းဒီယောဂါတယ်လူတိုင်းလူတိုင်းဒီဘာလဲကိုယ့်ကိုယ်ကိုကြားမှာတယ်မထင်နဲ့အကုန်လုံးယောဂါတယ်ဘာဖြစ်လို့ယောဂါတယ်လို့ပြောတော့ရုပ်ရှိရင်ယောဂါရှိတယ်ရုပ်ရှိရင်ဘာရှိလဲအေးမခံစားရသေးလို့သူ့ကိုကောင်းနေတယ်လို့ပြောနေတာကောင်းနေတယ်လို့ပြောနေတာအကုန်လုံးယောဂါတည်းကြီးပဲမခံစားရသေးလို့အဲ့ကြောင့်မြတ်စွာဘုရားကငါကြမ်းပါတယ်ငါကြမ်းပါတယ်မမတက်နဲ့အာရောက်ချမထမမတက်နဲ့အကုန်လုံးယောဂါတည်းကြီးပဲစားလိုက်တစ်ခုမဟုတ်တစ်ခုရှိလို့ရှိရအဲ့တော့ရှိတယ်လို့ဆရာဝန်ကကောင်းစေတတ်ရင်လည်းပဲဘယ်လိုနည်းနဲ့ကုမလဲကုသေဝါနဲ့ကုအစာအထားနဲ့ကုဒီဘက်ကကံမြင့်ကြောင်းဖြစ်တဲ့ကုသိုလ်နဲ့ကုကံထောက်ပံ့ပေးဒီဘက်ကကုသိုလ်ကံထောက်ပေးစိတ်ဓာတ်အရေးကြီးဆုံးပဲ။အိုးဖြစ်လာဖြစ်မတတ်နိုင်ဘူး။ဘုန်းကြီးခုနကပြောသလိုပေါ့။ယောဂဝေဒနာမေးတဲ့ကလေပြောတယ်မလားနဲ့။ဘာယောဂလို့ပြောတယ်။သွေးတို့လို့ပါဆိုဘာဖြစ်တော့ခတ်တင်းတင်းပေါ့။ရှိချိုလို့ပြောတယ်ဟေး။တချို့ကလည်းပဲအတိမပေးနဲ့တော့ပေးပါဖြစ်တော့ပေးလိုက်အတိ။ဘာယောဂဖြစ်နေပြီ။သိရင်သူသူကုသိုလ်ကောင်းမှုသူကြိုတင်ပြင်ဆင်ပြီးလုပ်လို့ရတယ်။ဟုတ်တယ်ဟုတ်လားဒါတိတာဖို့အရေးကြီးတယ်တနည်းကိုလည်းမဖြစ်ဘူးမပြောနိုင်ဘူးဘုရားတိုင်ဟိုမှာတို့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 နဲ့ပြောနေပြီငါတော့အခြေအနေမကောင်းဘူးထင်တယ်ကိုယ့်အကူသိပြီဆိုတရားနှလုံးသွင်းထားလို့ရတယ်ဟုတ်တယ်ဟုတ်လားလူမမာကကိုယ့်တက်တော်ပါသေးတယ်ဘုရားတိုင်ကိုယ်လည်းတနည်းလူမမာဖြစ်အောင်ပါပဲအဲ့တော့မှာတို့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 နဲ့ပြောတယ်ကောင်းပါသေးတယ်ငါအကြောင်းပြောနေငါအခြေအနေမကောင်းဘူးထင်တယ်စိတ်ဓာတ်မကျနဲ့ဘုရားတိုင်ငါကုသိုလ်ရှင်ပဲငါကုသိုလ်ကောင်းမှုတွေလုပ်ထားတယ်ဒါကြောင့်အဲ့ရာကိုရိတ်တာလုတ်ပါဆိုတာဒါပြောနေတယ်တကယ်ဝေဒနာဖြစ်လားဘယ်သူမှမလာနေမလာလေကောင်းလေငါတရားငါနှလုံးသွင်းနေမယ်ငါတန်ဖို့တွေညွတ်နေမယ်ငါပရိစိတ်နေမယ်ယောဂါဖြစ်လာရင်စိတ်အားငယ်ရောကွယ်အနာမရှိလို့ရှိရင်စိတ်ဓာတ်အားငယ်တယ်မငယ်နဲ့စိတ်ဓာတ်ကိုတင်းတာဒီလမ်းကတနေ့လျှောက်ရမယ်လမ်းပဲဘယ်သူမလာဘူးမလာနေနေပြီငါတရားငါနှလုံးသွင်းနေမယ်ငါတရားဝင်ကနာနေပဲငါတန်ဖို့တွေညွတ်နေမယ်ငါဖျားဖျားဘုရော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 တနေ့လုံးဘုရောတာလေညွတ်နေပရေသားရေကုသိုလ်ဖြစ်တယ်အဲ့ဒီကြမှာစိတ်ဓာတ်တွေကြည်လင်လာတယ်အနာမှာလူပဲရှိလေအာငယ်လေအာငယ်လေခေါ်လေခေါ်လေမလာလေမလာလေဒေါသတွေဖြစ်လေဘယ်အဲ့ဒါနဲ့အဲ့ရတဲ့မှာလုံးနဲ့ချာလဲလိုက်နေတာဒါကြောင့်ယုတ်ယနာစိတ်အနာအနာနှမျိုးရှိစိတ်မနာစေနဲ့ယုတ်ယနာပြောင်းလဲပါစိတ်နာပြောင်းရန်ခက်ခဲဤအဲ့တော့ယုတ်မှဖြစ်နေတဲ့အနာဆေးတင်လိုက်တယ်ဆေးစားလိုက်တယ်ဆေးထုတ်လိုက်တယ်ပျောက်သွားတယ်ဒီစိတ်ကြီးကတနှုံနှုံဖြစ်နေတာငါခေါ်တာငါ့ကိုဘယူးမဆိုင်ကြတော့ဘူးငါ့ကိုပြစ်ထားကြပြီမလာဘူးနေမလာလဲမလာလေကြိုက်လေပဲငါတရားငါနှလုံးသွင်းတယ်ပဲအခုတည်းကဘယ်ရတဲ့အဲ့ဒီစိတ်ဓာတ်မျိုးမွေထားရင်တကယ်ယောဂဝေဒနာဖြစ်လာတဲ့အချိန်ကာလမှာစိတ်သက်သာရရတယ်တဲ့မသက်သာရရစိတ်သက်သာရရတယ်ဒါကြောင့်ဘိသတေတော်ပြီတရားသိဆိုဘာပြောသွားလဲဘုန်းကြီးခစ်ကြီးကိုမျက်ခြေမပြတ်နဲ့တော့ဩ
ခေမိခြင်းလည်းကုသိုလ်ပြင်းတဲ့ဗါတဲ့တော့အဲ့ခေမိခြင်းလည်းကုသိုလ်ပြင်းတာပါကုသိုလ်ကောင်းမှုကိုလုံနိုင်တယ်လို့လုံသွားပါအဲ့ဒါမှခေမိတယ်ခေါ်တယ်ခေမမိတဲ့လူတွေကတော့ကုသိုလ်မေ့ပြီးတော့ပျော်လိုက်ပါလိုက်စားလိုက်တောက်လိုက်အိတ်လိုက်ရောင်းလိုက်ချလိုက်ဝယ်လိုက်ဒါနဲ့ပဲချိန်ကုန်သွားတာဒါကြောင့်ဘယင်းသတ္တေကလိယုံစုတ်ကအခါကာလကြီးထဲမှာကုသိုလ်ကောင်းမှုတွေများများလုပ်ကြပါတော့လို့ဘေးတွေကဝိုင်းအောင်ပြီးတိုင်းတုံးအောင်ကြောက်စရာကောင်းတဲ့ခေကြီးမှုလေတဲ့ဒါကြောင့်ဝိပန်တိသမယေတုံးမေဘာယိတပေဒုက္ခေတိနောအဘမထသရာဟောထကရောထကုသလံမဟုတာရဝနှလုံးပြောပြောင်းဥသူရောကောင်းတို့ဘာဟိတပဲမပြောဘူးအောင်ကြောယောကတလျှောက်လုံးချမ်းကြီးတောက်ကမန်းမေပေါင်းဆုံးရောပြရွေတဲ့နေဝိထသောဝိပါတိသမယေတရားပြက်ွယ်အမဖဲ့ရေအသက်တို့ယောကများကအသက်တို့ယောကများမေတ္တာနဲ့ပါပြမစိုးပျောက်တဲ့ကလိယုတ်ဆုတ်ကခါကာလရည်ရဲ၌ဒုက္ခေတိနောကြာမပကတိချမ်းသာစွာရှိလျက်မဘောနိဗ္ဗာန်ချမ်းသာမှာကိုပုံမိုတဲ့တတိနဲ့အလိုတရှိရှာမိကနေကြပေကုန်သောဒုံမေတင်တရားနာပရိဒါပေါင်းသူတော်ကောင်းတို့သည်တရာခခတိအပ္ပမတာမမေ့မလျော့မပေါ့မဆမနေကြတဲ့အပ္ပမတာပုဂ္ဂိုလ်ကြီးတို့သည်ဝါကိုရောက်နေတဲ့ခေကိုမျက်ခြေမပြတ်တတိကပ်ပြီးတော့နေကြတဲ့ပုဂ္ဂိုလ်ကြီးတို့သည်ဟောထာတတိပေးလိုက်ပါရဲ့တတိပေးလိုက်ပါရဲ့မနေစေစေဖြစ်ကြပါစေကုန်သောကုတလံကောင်းမှုခေါ်ညာကုသိုလ်တရားများကိုဘခုံအထုပ်အထည်ကြီးကျယ်များပြားအစားစားသာလျောဒါနဒုတ်ကြီးတွေလည်းထုတ်နိုင်ကြပါစေနှစ်ဆန်းတရက်တွေမှာဥဥဖြားဖြားမနေ့မိုးလင်းတဲ့ကကုသိုလ်နဲ့နှစ်သက်ကိုဖွင့်လို့ဒီနေ့နှစ်ဦးဒါနမှာလှူကြတာအများကြီးပရိသတ်တွေအဲ့တော့ဈေးတယ်များဈေးရောက်ကောင်းအောင်ဟာလာနှစ်ဆန်းတရနေ့ပါဈေးဥပောက်တာနဲ့တစ်နှစ်လုံးဈေးရောက်ကောင်းတယ်ဆိုတဲ့ဒီယူဆယူထားသလိုဒီနေ့နှစ်ဦးမှလည်းပဲခါတဲ့နှစ်ဦးကုသိုလ်တကားကြီးနဲ့ဖွင့်ပြီးတော့ဒီနေ့လှုပ်ရတဲ့ကုသိုလ်ကောင်းမှုသီလကုသိုလ်ကောင်းမှုဘာဝနာကုသိုလ်ကောင်းမှုတွေကိုဒါကြောင့်ကုသလံကောင်းမှုခေါ်ညာကုသိုလ်တရားများကိုဘဟုအထုပ်အထည်ကြီးကျယ်များပြားစားစားသာလည်းယကရောထာဘေးတွေကဝိုင်းအောင်မီဘေးတွေကဝိုင်းအောင်မီတိုင်းတုံးအောင်အဟောကြတဲ့ဆုတ်ကအခါကာလကြီးဝေမို့ဩဒါနသီလကုသိုလ်တရားတွေကိုမြန်မြန်ကြီးရမမြန်မြန်ကြိုးစားပွားများအားထုတ်ကြကုန်ရသတည်း